တ်များအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာမြန်မာအိုင်ဒေါ်စီဇန်4ရဲ့ဓာတ်ရိုက်ထုတ်လွှင့်မှုစီဇန်ကနေကြိုဆိုလိုက်ပါတယ်ခုပထမဆုံးအနေနဲ့မြန်မာအိုင်ဒေါ်ရဲ့အရေးပါတဲ့သူလည်းဖြစ်တဲ့ပရိသတ်တွေရဲ့အားပေးမှုကိုလည်းရရှိသားတဲ့သူတို့ကိုဖိတ်ခေါ်ပေးခြင်းပါတယ်သူကတော့မြန်မာရိုးရဲ့ host ကျော်တောင်ပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ကတော့မြန်မာ idol ရဲ့ host ကျော်ထက်အောင်ပါခင်ဗျာဒီနေ့ညမှာတော့မြန်မာ idol season 4 top 10ပြိုင်ပွဲဝင်တွေရဲ့သီဆိုရှင်ပြိုင်မှုတွေကိုတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာအရင်တစ်ပတ်ကကျွန်တော်တို့ရဲ့ပြိုင်ပွဲဝင်တွေကို SMS ကနေရော online ကနေပါ vote ပေးရွေးချယ်ပေးခဲ့ကြတဲ့မြန်မာတနင်္ဂနွေလုံးကပရိသတ်တွေနဲ့တကဘာလုံးကပရိသတ်တွေကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအခုတိုက်ရိုက်ထုတ်လွှင့်တင်ဆက်မှုကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေကိုလည်းကျေးဇူးအထူးတင်ရှိကြောင်းပြောကြားပါစေခင်ဗျာအခုဆက်လက်ပြီးတော့ကျွန်တော်တို့မြန်မာ idol ရဲ့အရေးပါဆုံးဒိုင်3ဦးကိုဖိတ်ခေါ်ပေးခြင်းပါတယ်ခင်ဗျာအောင်ကိုလည်းတင်းစားမော်ဖြူဖြူကြော်တဲ့တော့ကိုကြော်စုံပေးပါဦဦးလမမောမဖြူမင်္ဂလာပါခင်ဗျာမင်္ဂလာမင်္ဂလာပါရှင်မဖြူကျွတ်တယ်ဗျာ Thank you ကယံမျိုးသမီးလေးနဲ့ဂျိုသားနဲ့ဆက်ကြတာကယံမျိုးသမီးလေးနဲ့ဂျိုသားနဲ့ဆက်ကြတာဟုတ်အစ်တော်ဖြစ်နေတယ် But so rock Thank you မမောပြောစရာမလိုအောင်ထားနေပါတယ်ကျေးဇူးတင်ပါတယ်ရှင်ဦးလအေးအက်ဒမိုင်ယာဖြစ်ရတဲ့ဒါတော့ပါကျေးဇူးများတင်ပါတယ်မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့မကြောက်ခင်ပါပြိုင်ပွဲဝင်10ဦးသီဆိုရှင်ပြိုင်မှုတွေကိုပြည်သက်တွေတဝါကြီးယူစားအပေးကြတော့မှာပါခင်ဗျာဒီနေ့ညသီဆိုရှင်ပြိုင်မှုကတော့ဒါကြောင့်ပရိသတ်တွေအားလုံးမျောလင့်ဆောင်စားနေတဲ့သူတို့ဖိတ်ခေါ်ပေးကြပါရစေ။မြန်မာအတော့ top 10ပြိုင်ပွဲတွေကိုကြိုဆိုလိုက်အောင်ခင်ဗျာ rock move ပြင်းနေတကယ်ကိုမိုက်နေတာသူတို့ထပ်မိုက်တာသူတို့ရဲ့ fan တွေသူတို့ fan တွေသူတို့ထ rock နေတယ်ဘယ်လိုလုပ်အောင်လဲဟုတ်ကဲ့ပါခဏနေ top 10ပြင်ဝင်နေဒီဆိုရှင်ပြိုင်တော့မှာဆိုတော့သူတို့မရှင်ပြိုင်ခင်မှာအတိုင်းနေနေသူတို့မှာကြားခြင်းနဲ့စကားလေးတွေရှိမှာပါမမောစပြောပြပါဦးခင်ဗျာ
တပည့်တော်တို့အားလုံးမင်္ဂလာပါတပည့်တော်တို့အားလုံးကအချင်းဆိုရာလေးတွေတော်ကြတယ်ကောင်းကြတယ်ဒါကြောင့်မတို့ထိုင်၃ယောက်စလုံးကနေပြီးတော့သုံးဖြတ်ချက်ချပြီးတော့ရွေးခေါ်လာကြတာဆိုတော့တော်တာကိုအထူးတလဲထပ်ထပ်ပြီးတော့ပြောနေစရာတော့မလိုတော့ဘူးလို့ထင်တယ်အားလုံးကတော်ပြီးသားဘာသာဆုံးမှာကျွမ်းကျင်ဖို့ကတော့တိတ်မလွယ်ဘူးပေါ့နော်ဆိုတော့ဒီနေ့ဘာသာကတော့ rock ဖြစ်နေတော့rock တချင်းတွေကိုစီးနစ်ဝင်မျောနိုင်မဲ့သူတွေပါခြင်းလဲပါမယ်အနှဲငယ်အခက်ခဲရှိတဲ့သူရှိခြင်းလဲရှိမယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်အားလုံးကကိုယ်ပိုင်အတန်အနေနဲ့ကိုယ်ပိုင်ရည်ချင်းတွေရှိကြတယ်အဲ့တော့ကိုယ်နဲ့ယဉ်နီးသည်ဖြစ်စေမကျွမ်းဝင်သည်ဖြစ်စေဒီတချင်းပေါ်မှာတချင်းတကဲ့သို့ခံစားပြီးတော့အကောင်းဆုံးဖြစ်အောင်ကြိုးစားပြီးဖျော်ပြမယ်ဆိုတာအမကယုံကြည်တယ်အကောင်းဆုံးကြိုးစားရှင်ပြိုင်နိုင်ကြပါစေလို့ကျေးဇူးပါဗောမပြူပြောပြပါဦးခင်ဗျာဗောင်လေးတို့ညီမလေးတို့အားလုံးတယောက်ချင်းစီတိုင်းမှာမတူတဲ့ထူးခြားတဲ့အတန် quality အရေးအသွေးအရေးအချင်းထူးခြားချက်တွေနဲ့ဒီနေရာကိုရောက်လာတာအဲ့ဒါကြောင့်မို့လဲမောင်လေးတို့ညီမလေးတို့အားပေးတဲ့ပရိသတ်တွေကကိုပရိသတ်နဲ့ကိုလေးတွေလည်းရှိနေပြီးသားဖြစ်တယ်အရေးချင်းရှိပြီးသားမှာမှတပတ်နဲ့တပတ်ဆောင်းမွဲဆက်တယ်လို့ပဲအခုမတူတဲ့ဂီတပုံစံလေးတွေနဲ့ရှင်ပြန်ရတဲ့အခါအရင်ဆုံးကိုကိုကိုယုံကြည်မှုရော့မသွားပါနဲ့ပြီးရင်ကိုယ့်ရဲ့အာတာချက်နဲ့ဒီတပတ်မှာဆိုရမယ့်တချင်းနဲ့တဟဇာတာဖြစ်နိုင်အောင်လို့ကိုဉဏ်ရောကိုအမှုပညာရောသုံးပြီးတော့ထည့်ပေါင်းပြီးတော့ရှင်ပြန်ပါအကောင်းဆုံးစူးစမ်းပါအကောင်းဆုံးလုပ်နိုင်မယ်လို့မမတို့ကယုံကြည်နေပါတယ်အရန်လဲကြားချင်နေပါပြီကျေးဇူးပါမဖြစ်ဦးလက်ပြောပြပါဦးခင်ဗျာမင်္ဂလာပါဒီနေ့ကျွန်တော်တို့ Idol 4 Season 4ကျောင်းအပိယာရဲ့ညီကောင်မောင်မတွေအားလုံးကလုံးဝယုံကြည်ယုံရှံဖြစ်နေပါတယ်။ဒါကိုကြည့်ခြင်းအပြင်ဒီ contestant 10ယောက်ရဲ့ပရိသတ်တွေကဒီထဲမှာအပြည့်ပဲ။အဲ့တော့အရှိရနေပြီးတော့မဖြူနဲ့မမော်ပြောသွားသလိုပဲဒီညမှာကျွန်တော်တို့ဟိုအစတွေကနေရာများစွာမှာတွားရောက်ပြီးတော့တမီးတို့သားတို့ရွေးချယ်ခဲ့တယ်။ပြန်ပြောမယ်ဆိုရင်အကြာကြီးပဲကြိုဖြတ်ခဲ့ရတယ်လာပေါင်းများစွာ။အခုလုံးဝပြောင်းလက်ပြီးတော့ကြောက်ကလေးတွေကရေးတယ်လှတယ်။အဲ့တော့တခုပဲရှိတယ်ဒီ Tonight is a rock night.I want to see how you can rock tonight. Aum ni ma se. Jesus de mare, bla. Dai ne Jesus de mare, khmyar. Dai ne saka ri ya pyan mu win ni twat le a thauk ku phit ma ba khmyar. Aku di so shin pyan mu ri ma sa tin ke ma, a yin da bat ka.နှုတ်ဆက်ထွက်ခွာခဲ့ရတဲ့ညီမလေးကျူစီဟန်အတွက်အမတ်တရပုံရိပ်လေးတစ်ခုကိုတင်ဆက်ပေးကြပါရခင်ဗျာအားလုံးအတူကြည့်လိုက်ကြအောင်လားခင်ဗျာဘဝမှာကိုမျော်မှန်းထားတာတွေအားလုံးဟာတစ်ခါကျရင်မတိမတာလေးလွဲသွားတတ်တယ်လဲကျရင်ပြန်ထလို့ရညီမလေးရဲ့အနာဂတ်ခီးလန်းရှေးရှိတယ်ညီမလေးမှာရည်ချင်းရှိပါတယ်စူးစမ်းရင်စူးစမ်းသလားအများကြီးတိုးတက်ဖို့အမတော်မြင်ပါတယ်အမတို့တောင်းရစလုံးပါလေအငြင်းနဲ့အားပေးနေမယ်
ကျွန်တော်ချူးစစ်ဟန်အတွက်လည်းစိတ်မကောင်းပါဘူးမြန်မာအိုင်ဒယ်ကနေအားလုံးကအမြဲတမ်းအမတ်တရရှိနေမှာပါဒီဆိုရှင်ပြိုင်မှုတွေကတော့ခဏနေစတင်တော့မှာဖြစ်တဲ့အတွက်ဒီနေ့မြန်မာအိုင်ဒယ်မှာဖို့ပေးရမယ့်ပုံစံနဲ့ပတ်သက်ပြီးတော့ပြောပြပေးချင်ပါတယ်ခင်ဗျာ SMS voting ပေးရမယ့်ပုံစံကတော့ကိုချိုင်းနဲ့တက်တဲ့ပြိုင်ပွဲရဲ့ voting နံပါတ်ကိုလိမ့်မှုပြီးတော့ MBD Oridu Mighty ဖုန်းများနဲ့ကိုချိုင်းနဲ့တက်တဲ့ voting အရေးအတွက်ကိုရိုက်ထည့်ပြီးတော့ SMS ပေးပို့မှာဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ web based voting system အနေနဲ့ MBD အသုံးပြုသူတွေအတွက် MMID vote.com Oridu အသုံးပြုသူတွေအတွက် MMID s4vote.com Mighty အသုံးပြုသူတွေအတွက် MMID siv.com လို့ပဲဖြစ်ပါတယ်ခင်ဗျာဒါအပြင်တူတူခြားခြားအနေနဲ့ online ကနေ mobile banking တွေကိုအသုံးပြုပြီးတော့ပို့ပေးလို့ရအောင်စီစဉ်ထားပါသေးတယ်ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ MMID onlinevote.com ပဲဖြစ်ပါတယ်ခင်ဗျာဒီပါရောက်နေတဲ့မြန်မာ idol chip ပြည်သက်တွေအတွက်ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ MMID global.com လို့ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပို့ပေးရမယ့်အချက်လက်အတိအကျကိုမြန်မာ idol official facebook page မှာအသေးစိတ်လေ့လာကြည့်ရှုနိုင်ပါတယ်ခင်ဗျာမြန်မာအဲ့ဒါစီစဉ်အရာပြိုင်ပွဲဝင်တွေကနောက်တစ်ဆင့်တက်ရောက်ခွင့်ရမယ်မရဘူးဆိုတာဗုဒ္ဓင်အရေးအတွက်အနည်းများပေါ်မူတည်ပြီးတော့ဆုံးဖြတ်တာဖြစ်တာကြောင့်ကိုချိုင်နဲ့တဲ့ပြိုင်ပွဲဝင်ကိုဒီပြိုင်ပွဲကမထွက်သွားစေချင်တော့ဗုဒ္ဓင်များများပြေဖို့လိုအပ်ပါတယ်ခင်ဗျာဒီနေ့ည Rock Week မှာပြိုင်ပွဲဝင်တွေကဘာတချင်းတွေကိုတီးဆိုပြီးတော့သူတို့ဘလို့အကောင်းဆုံးပြင်ဆင်ထားသလဲဆိုတာအားလုံးစိတ်ဝင်စားနေလောက်ပြီလို့ထင်ပါတယ်ကျွန်တော်တို့ခဏနေပြန်လာခဲ့ပါမယ်ခင်ဗျာဒါကတော့မြန်မာ idol ပါပဲဗျာမြန်မာ idol season 4တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ည Rock Week ရဲ့တီဆိုရှင်ပြိုင်မှုမှာအမိုက်စားဒီဆိုရှင်ပြိုင်မယ့်ပထမဆုံးသူကတော့အေးမြဖြူဖြစ်ပါတယ်ခင်ဗျာအလုံးမင်္ဂလာပါရှင်တမိနမရတော့အေးမြဖြူဖြစ်ပါတယ်တမိရဲ့ voting number ကတော့77711ဖြစ်ပါတယ်ရှင် fancy နဲ့အဲ့အပြင်မှာတွေ့ရတော့အရန်ဝမ်းတိုင်ပါဆိုတော့သူတို့ကလည်းတမိရောအရန်ချစ်ကြရပါဘောနော်မတရားဆိုရင်တမိဆိုနေနဲ့အနီတင်သာမောကတမိရောမတက်ရပြီလက်ခုပ်တီးရအမသမီးအရန်ပြောရပေါ့နော်အဲသမီးအခု rock week အတွက်ရေးထားတဲ့တခြင်းလေးကရင်းနှောကတော့ဥကျော်ဟိန်းလီဆိုထားတဲ့မြင်းသောငိုသောမျက်လုံးများဆိုတဲ့တခြင်းလေးပဲဖြစ်ပါတယ်ဒီတခြင်းကတကယ်ကိုပဲဥတန်ပေါ်ထဲမှာတကယ် groovy လည်းဖြစ်တယ်မြောက်လည်းမြောက်တယ်ဆိုတော့ဒီနေ့မှာတော့ဒီကလေးကဒီ group ထဲမှာဝင်နေပါပြီဒါပေမဲ့သူ့ရဲ့အငွေ့အသက်လေးတွေက rock ခံလေးတွေနည်းနည်းလေးလိုအပ်နေရလေးတွေတွေ့ရပါတယ်ဒီတခြင်းနဲ့မှာဒီတမ်ဘူရဲမှာဒီ groovy ရဲမှာသူ့ရဲ့ဆိုဟန်တွေကတော့လုံးဝကွက်တီဝင်နေပါပြီအားလည်းအားရပါတယ်ပိတ်သက်လေးခြေနဲ့လေးမလို့ဖြစ်ပါဘူးဒီချင်းကလဲမလို့လို့နဲ့အခုခက်သွားပြီပေါ့နော်ဆက်စားချင်းကြားတော့ဒီသချင်းကသမီးအတွက်လွယ်တယ်ပေါ့နော်ဒါပေမဲ့အခုကြတော့ဒီ cherry juice ကဒီထက်လည်းပိုပြီးတော့ကောင်းစေချင်တယ်ပေါ့နော်ရိုးရိုးရှိရှိမဟုတ်ဘူးအကုန်လုံးသဘောကျအောင်လို့ဆိုပြီးတော့သမီးဟိုကိုပိုင်ဟန်လေးနဲ့ပေါ့နော်ဒီဆိုလို့ရအောင်လို့အကုန်လုံးပြောင်းလဲပေးလိုက်တော့သမီးတို့ခက်ပါတယ်ဒါပေမဲ့အဲ့ဒီခက်တာလေးကိုပဲသမီးအကောင်းဆုံးကြိုးစားပြီးတော့ရှင်းပြပါမယ် pop ချင်းချိုချိုလေးနဲ့ live ဖက်တဲ့သူကြောက်ဖြစ်တဲ့တို့ကြောင့်မလို့ rock ချင်းကိုဒီဆိုတဲ့နေရာမှာတော့သူ့အတွက်ခက်ခဲနေနေရှိပါတယ်ဒါပေမဲ့လည်း rock ဟန်လေးပါအောင်လို့အကောင်းဆုံးတည်ဆူနေတဲ့အပေါ်မှာတော့ကျွန်တော်အားရကျေနပ်မှုရှိပါတယ်။သမီးတို့ဒီနောက်တစ်ဆင့်ကိုတက်အောင်လို့ပရိသတ်တွေအားလုံးကသမီးတို့ vote ပေးပြီးတော့နောက်တစ်ဆင့်ကိုခေါ်လာတဲ့အတွက်ကြောင့်မလို့သမီးအားလုံးကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။ဒီအခု rock beat အတွက်လည်းသမီးအကောင်းဆုံးကြိုးစားတည်ဆူရှင်ပြိုင်ပါမယ်။ပရိသတ်တွေအားလုံးလည်းသမီးတို့ချစ်ပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။သမီးအကောင်းဆုံးကြိုးစားသွားပါမယ်လို့ပြောချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။Oh, baby, make no mistake.
အင်းမြန်မာပြည်တို့လည်းကုန်သမားချမ်းသာပါရဲ့ရှင်းလိုက်ပါရဲ့တိုင်းရဲ့စကားသံနားထောင်ကြပါရဲ့မဖြူစပြောပေးပါဦးခင်ဗျာဝါသမီးရောလို့ပုံနေမှာတခါမှမမြင်ဘူးသေးဘူးမန်တကယ်တော့မစိတ်ပူတာအစဒီ rock ပုံစံနဲ့သမီးတို့တခါမှမမြင်ဘူးမြင်ထဲကြီးကြီးလို့လည်းမရသေးဘူးအစပါပေါ့နော်အဲ့တော့သမီးက pop တချင်းလေးတွေ ballad တချင်းလေးတွေအရန်လိုက်တယ်အရန်ကိုပညာနဲ့စိုးနိုင်တယ်အခုဒီညတော့မမကိုတော်တော်ကိုစိတ်ကျေနပ်စေတယ်ညီမလေးကဒါကိုလည်းလောက်တော့ပါလားဆိုတာကိုပြသွားနိုင်တယ်ညီမလေးကိုပိုင် style လေးတွေပေါင်းပြီးတော့ထည့်ဆိုတာကိုသဘောကျတယ်စွန့်စားတာကိုသဘောကျတယ်ဟုတ်တယ်တချင်းကဒီတိုင်းကြည့်ရင်ရိုးရိုးလွယ်လွယ်လေးလိုပဲဒါပေမဲ့အဲ့လိုမျိုးလေးတွေပြောင်းပြီးတော့မှမလုပ်လို့ရှိရင်ဒီပြိုင်ပွဲအတွက်ပြိုင်တဲ့တန်းတစ်ခုရောက်ဖို့အတွက်ကသမီးအဲ့ပုံစံလေးတွေဖော်ပြီးလုပ်မှဖြစ်မှာဆိုတော့မမသိသဘောကျတယ်ဒီချက်ပို့ပြီးတော့လုံနိုင်မဲ့နေရာလေးတွေသမီးနောက်ပိုင်းကျရင်ပို့ပြီးရှာတွေ့လာနိုင်မယ်လို့မမယုံကြည်တယ်ဟုတ်ကဲ့เนาะအခုတော့ဒီနေထားมาတယ်မမတော်တော်ကိုကျေနပ်ပါတယ်ဟုတ်ကျေးဇူးပါတယ်ကျေးဇူးတင်ပါတယ်မဖြူဟုတ်ကဲ့ဦးလည်းပြောပြပါခင်ဗျာအေးများဖြူလာလို့တော့မှပြန်ပြီးမေးကြည့်ရတာအခုမဖြူရှေ့ကပြောသွားလို့ပဲလေဟိုတမီးက pop play ဆိုတာများတော့ rock မှာလိုပဲပြောပြောစိုးရင်စိတ်ရှိတာပေါ့နော်ဒါပေမဲ့practice တော်တော်လုပ်ထားတဲ့ပုံပေါက်တယ်တင်းနေဆရာရေဆရာမတွေကဲပြောစကားအောင်လဲနားထောင်တယ်လို့အခုဆိုတဲ့ပုံကြည့်တဲ့အချိန်သိတယ်ဒီသချင်းကစလုံးလေးတွေကကျဲပြီးဆိုတာဖြစ်တော်ညာလဲစလုံးတစ်လုံးတစ်လုံးရဲ့အပေါ်မှာတကယ်ကို emphasize လုပ်ထားပြီးတော့ bouncy ဖြစ်အောင်စုံနေတဲ့အတွက် rock ရဲ့ feeling ကိုပေါ်ထုတ်နိုင်တယ်ပေါ့နော်ဒီရက်ထပ်ပြီးထပ်ပြီးတော့အများကြီးထပ်ဖြစ်လာနိုင်မယ်လို့လည်းမျှော်လင့်ပါတယ်ဒီညကတော့တကယ်မိုက်ပါကျေးဇူးပါတယ်ကျေးဇူးပါဦးလည်းမမပြောပြပေါ့ခင်ဗျာသမီးအမဖြူဒီနေ့မှာအမမဖြူပြောသွားသလိုပဲကြိုပြီးတော့စိုးရိမ်နေပြိုင်ပွဲဝင်နေရှိရယ်လीအဲ့အဲ့ထက်မှသမီးလည်းပါတယ်ပါတော့အခုဒီတစ်ချက်ကိုရွေးပြီးတော့စိုးပြတဲ့ချိန်မှာအမတွေးလိုက်တာဗာလဲဆိုတော့သမီးကဆိုဟန်ပြောင်းတက်နေပြီဆိုဟန်ဆိုတာကတချင်းတွေပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ရှိရဲ့ပင်ကိုအတန်နဲ့တချင်းနဲ့လိုက်ဖက်မယ်ဟန်ကိုပြောင်းပြီးတော့ဆိုရတာဆိုတော့လीသမီးကဒီလိုတချင်းနဲ့ဒီလိုဟန်ကိုလောက်ရမယ်ဆိုတာကိုဆရာတွေသင်ပြဒါကိုလည်းသမီးနားထောင်တယ်ဆရာတွေသင်တာကိုနားထောင်ဖို့လုံနိုင်ဖို့အတွက်လည်းသမီးကလုံနိုင်နေတယ်လုံဖို့ဆိုတာလုံနိုင်မှလည်းဖြစ်တာ哦သင်တိုင်းလည်းတချို့တွေဆိုရင်မလုံနိုင်တဲ့သူတွေရှိရယ်လीသမီးကိုလုံနိုင်တာကိုတွေ့ရတယ်ဆိုတော့သမီးကဒါဒီနေ့ကနောက်တစ်ဆင့်ပေါ့နော် rock week အမတို့စိုးရိမ်နေတဲ့ rock week ကိုဒါသမီးကကောင်းကောင်းမွန်မွန်ဖြတ်သန်းသွားပြီလို့အမတွေ့တယ်အဲ့ဒီအပြင်အရင်ရင်ထက်အရင်ဘက်ကဆိုရင်အော်ဒါသမီးကခံစားမှုပိုင်းဆိုင်ရာကိုထပ်ပြီးတော့သူဖြည့်သွားပါလားဆိုတော့အမတို့သိလိုက်ရပြီအခုဆိုဟန်ကိုပြောင်းသွားနိုင်ပြီဆိုတော့အမတို့သိလိုက်ရပြီဆိုတော့အင်မတန်ကိုချီးကျူးဖို့ကောင်းပါတယ်နော်သမီးသမီးဆိုသွားတဲ့အခါမှာနောက်ဆုံးဒီမရနေရာလေးရတော့ဘယ်တန်းဖြစ်နေတော့အဲ့ဒီမရနေရာလေးရောအမနည်းနည်းလေးတန်တရားရှိရဲ့နောက်ဆုံးသုံးလုံးရဲ့အလေလုံးလေးကိုနည်းနည်းလေးတန်တရားရှိရဲ့ဒါပေမဲ့မတို့နောက်နေ့ပြန်ပြီးတော့နားထောင်ကြမယ်လीသိရတာပေါ့ဒါဆိုရင်ပြန်ပြီးတော့လေ့လာထပ်ပြီးသင်ယူလို့ရမယ်ဘယ်နေရာတွေလိုအပ်နေရာလဲဘယ်နေရာတွေကလိုချင်တဲ့နေရာအထိမရောက်သေးတာလဲပေါ့ဒါတွေနော်တမီးကတော့အတန်ကောင်းပြီးသားသူတွေရဲ့မှာတယောက်ပါဝင်ဖြစ်တဲ့အတွက်ကြောင့်မလို့စိတ်ပူစရာမလို့နောက်တစ်ပတ်ပြန်တွေ့မယ်ဟုတ်ကဲ့ပါကျေးဇူးပါတယ်ကျေးဇူးတင်ပါတယ်ဖို့ပေးဖို့ပြောအောင်ညီမလေးညီမရဲ့ကြီးရှုအပ်ပေးနေတယ်မြန်မာတိုင်းငံလုံးကပြည်သက်တွေနေနဲ့အင်းမြပြူကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့အင်းမြပြူရဲ့ဗုဒ္ဓနံပါတ်က777 11ပဲဖြစ်ပါရယ်ခင်ဗျာကိုချိတ်နေတဲ့ပြိုင်ပွဲဝင်ရဲ့ဗုဒ္ဓနံပါတ်ကို SMS ပေးဖို့နိုင်ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ Idol ရဲ့ Official Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဖို့ပေးရမယ့်ပုံစံကတော့ဒီကနေ့ညပွဲပြီးပြီးချင်းချိန်ကနေစပြီးတော့မနက်ဖြန်တောက်ကြနေည6နာရီအထိဖြစ်ပါရခင်ဗျာ။ကြိုင်ဖို့ရင်တူးချင်းစီရဲ့ဗုတ်အနည်းများကိုတွက်ချက်ရမှာ SMS ဗုတ်တင်နဲ့ online ဗုတ်တင်တို့ကိုအချိုးကျစီစစ်တွက်ချက်တာဖြစ်လို့ကြိုင်ဖို့ရင်ကိုကြိုက်နေတဲ့ပြိုင်ဖို့ရင်ကိုနောက်တစ်ဆင့်တက်စီနေဆိုလို့ရှိရင်တော့
ဖုန်များများပေးဖို့တိုက်တွန်းလိုက်ပါရခင်ဗျာ။ဒါကြောင့်အေးများဖြူကိုဖုန်ပေးဖို့မမေ့ပါနဲ့ခင်ဗျာ။ဆက်လက်ရှင်ပြိုင်မဲ့သူကဘယ်သူဖြစ်မလဲကြည့်လိုက်ရအောင်လားခင်ဗျာ။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်နာမည်ကတော့နေလင်းကျော်ဖြစ်ပါတယ်။ကျွန်တော်ရဲ့ဖုန်တင်နံပါတ်ကတော့77709ဖြစ်ပါတယ်။ဒီကလိုက်ပါဖော်မန့်ပါပေါ့နော်ကျွန်တော်အမှတ်တရတော့အများကြီးပဲကျွန်တော်တီးတန့်ရလာပြီးအားပေးရကျွန်တော်ရဲ့ fan တွေအဲ့လိုတကားမရှိဘူးအိတ်ခင်သားကျွန်တော်ဘဝမှာပထမဆုံးပါပေါ့နော်ကျွန်တော်အရှမ်းလေးကြော်တယ်ကျေးဇူးတင်အများကြီးတင်ပါတယ်ကျွန်တော်လည်းအားပေးရလို့ပေါ့နော်ကျွန်တော် research shoulder rise လုပ်တဲ့အချိန်တော့ကျွန်တော်စိတ်ထဲမှာတိတ်ပြီးတော့တန်ရှင်းမထားဘူးပေါ့နော်တကယ်လည်း real လည်းဖြစ်လည်းဖြစ်တော့ကျွန်တော်လုံးဝမရတော့ဘူးဘာလို့ဆိုတော့အဲ့တီးလုံးတန်ပေါ့အဲ့တီးလုံးတန်ကျွန်တော်တို့တကယ်အနေနိုင်လို့ပဲကျွန်တော်အခုဒီလာမဲ့ဝိတ်အတွက်ပြိုင်မဲ့တခြင်းကလမ်းဆက်လျှောက်မယ်ပေါ့နော်အဲဒေးဆိုလေးပိုင်းအင်တာနိုင်ဖြစ်ပါတယ်ဒီတခြင်းက1980ဝင်းကျင်လောက်မှာနာမည်ကြီးတဲ့ The Doors ရဲ့ Soul Kitchen ဆိုတဲ့တခြင်းနဲ့ဖြစ်တယ် Soul Kitchen မှာ The Doors ရဲ့ဒီဆိုဟန်ကလည်းသူ့ပုံစံနဲ့သူဖြစ်တယ်လို့ဦးတန်းနိုင်ကလည်းတမှုထူးပြီးတော့သူ့ဟန်နဲ့သူလမ်းဆက်လျှောက်မယ်ဆိုတဲ့တခြင်းကိုဒီဆိုထားတာဖြစ်ပါတယ်အဲဒီတော့နေလင်းကျော်အနေနဲ့ဒီတခြင်းကိုနေလင်းကျော်ရဲ့ပုံစံနဲ့ဘလို့လမ်းဆက်လျှောက်မလဲဆိုတော့ကျွန်တော်တို့ကြည့်ကြမှာဒီတစ်ပတ်မှာတော့သူ့ရဲ့ဆိုဟန်ဆိုပေါက်နဲ့ဒီသချင်းတွေကိုသူလိုက်ဖက်အောင်လို့အများကြီးကြိုးစားထားတာတွေ့ရပါတယ်ဒီပေါ်မှာလည်းဖားရချင်းနဲ့မှုရှိပါတယ်တကယ်ဆိုတဲ့နေ့မှာလည်းဒီလိုပဲ performance ကောင်းကောင်းနဲ့အကောင်းဆုံးနဲ့သူဆိုနိုင်မယ်ဆိုတော့ဒီတစ်ပတ်အတွက်စိတ်ချရမှာဖြစ်ပါတယ်ကျွန်တော်ဒီလာမယ့် week တက်ပေါ့နော်ကျွန်တော်ရဲ့ပြင်ဆင်မှုတွေကတော့ကျွန်တော်အားကစားတွေပို့လို့ဖြစ်တယ်အဲအားကစားလုပ်ခြင်းအပြင်ကျွန်တော်ရဲ့ stamina လေးပို့ပြီးရှိအောင်လို့ resistance လေးပို့ကောင်းအောင်လို့ဖြားနာမှုရှိအောင်လို့ပေါ့နော်အခုကြောင့်ကျွန်တော်အတန်လေးပို့ပြီးထိန်းဖြစ်ပါတယ်လို့ဒီနေရာဒီအဆင့်လေးရောက်ရှိဖို့ကကျွန်တော်ရဲ့အရေးချင်းတစ်ခုတည်းနဲ့ဖြစ်နိုင်ပါဘူးကျွန်တော်အားပေးချစ်ခင်ကြတဲ့ညီကိုမောင်မတွေအကုန်လုံးရဲ့အားပေးမှုနဲ့ပုံတင်နေကြအောင်ကျွန်တော်ဒီနေရာလေးရောက်ရှိလာဖြစ်ပါတယ်ဒီနေရာလေးမှာကျွန်တော်အကောင်းဆုံးဒီထက်ပို့ပြီးကောင်းအောင်ကျွန်တော်ပို့ပြီးကြိုးစားပါမယ်လို့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာThey go shine, God bless.
ဒါနီယိုကောမမပေးခိုင်းတယ်ခိုးခိုးပြီးကရက်အကွက်ကလေးပြန်ကပြပါလားဟုတ်ကဲ့ဦးလက်စားပြပေးပါဦးခင်ဗျာအမ်ဒီတဲ့ချင်းကကျွန်တော်တို့ခေတ်ရအရန်နာမည်ကြီးတဲ့ချင်းပေါ့နော်ကျွန်တော်လမ်းမီမှာဆိုကြတိကြရလူတွေချင်းအရန်အားပေးပြီးတော့ဆိုကြတိကြခဲ့တာလေ တကယ်စာရေးသူနဲ့ဆိုခဲ့တဲ့ပြေးဝိုင်းတန်းနိုင်ပေါ့နော်အရန်ကိုကျွန်တော်တို့ဘယ်လိုပြောမလဲသူ့ရဲ့ expression နဲ့ဆွဲနှစ်နေအောင်ကျွန်တော်တို့နှစ်ပေါင်းများစွာကြိုဖြတ်လိုက်တဲ့ရှင်လေးဖြစ်တယ်ဒါကိုနေလင်းကျော်ရွေးတယ်ပေါ့နေလင်းကျော်ရဲ့တတ္တိကိုချီးကျူးပါတယ်ကျေးဇူးပါ serious ဆိုရဲနေရာမှာသူက expression အရန်စကားပြောပါတယ်သူများလို့ဒုံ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 မဟုတ်ဘူးလေသူကဘောင်းစီဖြစ်ဖြစ်မြန်မြန်လှုပ်လိုက်တဲ့စာသားတွေမဟုတ်သူကတလုံးချင်းပေါ်မှာ expression ရှိတဲ့အတွက်ကိုဆွဲလိုက်ဆင်းလိုက်ဖိလိုက်ဖောက်လိုက်ပေါ့ဘာမှလို့ပြောမဆိုရင်ဒါတွေကိုဒီနေ့တော်တော်လေးကြိုးစားပြီးလှုပ်ထားတာတွေ့တယ်တားရဲ့ငကို Kohan Itane gesture and the style of your the way you showing on the stage also very good. ဒီလိုမျိုး soul music တွေကို soul rock ကိုရွေးတဲ့ချိန်မှာဘာပြပြောပို့ပြီးတော့နှလုံးထဲကိုထည့်ပြီးတော့ထပ်ကြိုးစားပါ I want to see next stage. Okay? Good luck. Thank you, Dada. Mamo, you be welcome. Maso in at him, Molly Pare, D week at early. Maso big at the Bagasuda, let your Mapu, your Maru, your Pedro recommend your Maso, Molly and Ameba, Choji, Choji Ela, Choji Mui, eh, Choji Ta, eh, Lom Yushi. So Molly at that Chore, Chi, Nailin Chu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 . So, Churali, Molly at the Gale Chure. So, D, we go, Soyene, Piamis Soyenoli. Dame Molly, Josa Dora, Triare, Maro Pana, two lesserly, Maro Nubina, Loka, Yema, Shintanija, Nubina Sheni, Bona, Damalu at the Ninima, Nubina Sheni, Pilla Zaroma. So, more young doy to Kulube, Maro Nubina, Yangwin Yali. More young Norema, Nim Yobi or Pio Win is Ara Duri. The music to Beko, go bed, music with Tana, like Tana music Tema, Nim Yobi or Nizaro. သူတို့တင်ဆက်လိုက်ပြီဆိုရင်ပြိတ္တတွေကနင်းမျောသွားတာဘာဖြစ်လို့ဆိုတော့သူတို့ကိုယ်တိုင်နင်းမျောနေလို့မှော်ယုံတော့မှတကယ်ကိုပျော်နေကြတဲ့သူတွေဆိုတော့အဲ့တော့အနုပညာနဲ့ပတ်သက်တဲ့မှော်ဆိုမောင်လေးတို့ကဒါခုမှစပြီးတော့ကြိုးကြတဲ့သူတွေဆိုတော့ဒီကနေ့တစင်တစင်ကြိုးစားသွားမယ်မောင်လေးကဒီနေ့ဆိုနီဆိုဟန်ပြောင်းထားတာကိုလည်းတွေ့ရတယ်ပြိုင်ပွဲဖြစ်နေတော့လည်းစိတ်မှလည်းပူပန်တာရှိမယ
ပြောင်းဖို့နေပြိသက်တည်းရှေ့မှာဆိုတော့အများကြီးရှေ့နေမှာနားလေတယ်ဒါပေမဲ့အဲ့ဒါတွေကိုချက်ကြော်ပြီးတော့သွားနိုင်ဖို့အရေးချင်းရှိဖို့ဆိုတာစူးစမ်းကြရမှာဆိုတော့လေမောင်လေးထပ်ပြီးတော့စူးစမ်းပါမောင်လေးမှာအရေးချင်းတွေအများကြီးရှိတယ်နောက်တစ်ပတ်ပြန်တွေ့ရဖို့အတွက်လည်းအမဆုတောင်းပေးနေမယ်ကျေးဇူးပါမမမဖြူပြောပြပါဦးခင်ဗျာဦးလာပြောခဲ့တဲ့ Bon Jovi ကဘလို့ဖြစ်ပြီး Michael Jackson ဖြစ်သွားတာလဲတွန့်ပြီးတော့လည်းကလိုက်သေးတယ်ဆိုတော့မောင်လေးရဲ့ဒီနေ့ရှင်ပြိုင်ဖျော်ဖြေပုံလို့မမပြောရမှာပေါ့နော်အဲ့ဒီမှာအပိုင်းလိုက်လေးနဲ့ကြည့်မယ်ဆိုလို့ရှိရင် performance ပိုင်းဂုံတူးထွက်တယ်အတန်ရဲ့တည်ငြိမ်မှုအပိုင်းဂုံတူးထွက်တယ်ကြောင်းပြီးတော့နောက်တစ်ပုံဖြစ်အောင်လို့စူးစမ်းလာတဲ့အပိုင်းမှာမမရဲ့ချက်ထဲမှာအောက်မှတ်ရတယ်။ဘာလို့ဆိုမမပြောသလိုပဲစိတ်ပူတဲ့ထဲမှာပါတယ်။ဘာလို့ဆိုမောင်လေးကအချိုအေးလေးတွေနဲ့အတန်းငြိမ်ချပြီးတော့လိုက်နေကြဖြစ်တယ်။ဒါက slow rock soul rock ဆိုပေမဲ့
အဲသူကဖြောဖြောဖြစ်ဖြစ်နှင်းနှင်းနဲ့မတူဦးလာပြောသလိုမျိုးသူကအသက်ထည့်ပြီးဆိုပါရတဲ့ချင်းလေဆိုတော့သူ့ရဲ့အဓိကအသက်ကအဲ့အသက်ထည့်ခြင်းပဲအဲ့ဒီစကလုံးတွေတစ်လုံးချင်းစီကိုအကုန်နားလေပြီးတော့ကိုယ်ထဲမှာစီးမျောပြီးတော့စိုးနိုင်ရအကောင်းဆုံးပဲဆိုတော့နောက်ပိုင်းကြလို့ရှိရင်တော့ဒီလိုတစ်ချင်းမျိုးတွေကြလို့ရှိရင်မောင်လေးဒီထက်ပိုပြီးတော့အသက်ထည့်ပြီးစိုးနိုင်မဲလို့မမပြော
ကျင်ပါသေးတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါမဖြစ်တန်ရအောင်လို့ကျေးဇူးတင်ပါတယ်ခင်ဗျာပို့ပေးဖို့ပြောအောင်ကြည့်လိုက်မြန်မာနိုင်ငံကိုကြည့်ရှုအားပေးနေကြတဲ့မြန်မာတိုင်းနိုင်ငံလောကပြည်သူကြီးနေနဲ့နေလင်းကျော်ကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့နေလင်းကျော်ရဲ့ဖုန်းတင်နံပါတ်က7770709ဖြစ်ပါတယ်ခင်ဗျာကိုချိုင်းနေတဲ့တဲ့ပြန်ဝဲဝင်ရဲ့ဗုဒ္ဓနာဖက်ကို SMS ပေးပို့နိုင်ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ Idol ရဲ့ Official Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ဒါကြောင့်နေလင်းကျော်ကိုချိုင်းနေတဲ့လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့နေလင်းကျော်ရဲ့ဗုဒ္ဓနာဖက်က7770709ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ခဏနေရင်တော့ Nor CC2 ရဲ့တီဆိုရှင်ပြိုင်မှုနဲ့အတူကျွန်တော်တို့ပြန်လာခဲ့ပါမယ်ခင်ဗျာ။မြန်မာရဲ့ season 4 diet tolimo ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခု rock week မှာအလှည့်ကြလာသူကတော့ non cc2 ပဲဖြစ်ပါတယ်ကြည့်လိုက်ရအောင်လားခင်ဗျာမင်္ဂလာပါအဲညီမရဲ့နာမည်ကတော့ non cc2 ဖြစ်ပါတယ်ဟောပြီးခဲ့တဲ့ first light တုန်းကဖြောပြေတုန်းကအရန်ရင်ခုန်တယ်အဲ့ဒီတုန်းကကျတော့ကြောက်တဲ့စိတ်တွေဖယ်ထားလိုက်ပြီးတော့ဆရာတွေတင်ပေးတဲ့အတိုင်းပေါ့နော်ဒိုင်နီကိုမကြည့်နဲ့ဒိုင်နီရဲ့နားကိုပဲကြည့်အဲ့ဒါမှတ်ထားပြီးတော့စင်မော်ရောက်တာနဲ့ဒိုင်နီရဲ့နှရွက်ကိုကြည့်ရပါပေါ့နော် performance တွေကလည်းသူ့လိုလိုဖြစ်လာတယ်အဲဒီဆိုရှင်ပြိုင်တဲ့အပေါ်မှာအလုံးကကိုယ့်ကိုချစ်ခင်လာတယ်ဆိုပြီးတော့မိသားစုတွေနဲ့တွေ့ရတယ်တွေ့တဲ့အချိန်မှာအခု fan to fan တွေကလို့ขอจ๋าเลยติกาပြီးတော့ကိုယ်အလင်းကနေသွားခိုင်းတာမျိုးကြီးဆိုတော့တကယ်ဟာကိုယ်ကဘာလဲပေါ့စိတ်ထဲမှာတော့အဲမယုံနိုင်အိမ်မက်လို့ဖြစ်နေတာပေါ့နော်ပြုတ်သွားတယ်မချူစရံတော့ကတော့တကယ်အရင်စိတ်မကောင်းစပြိုင်ကလေးကနေလေကျမ်းမာနာကြီးလို့သူက miss ဆိုတော့ညနာရုပ်တည်ပဲနေရအောင်ဒါပေမဲ့တကယ်ပေါင်းလိုက်သူကတော့အာအကုန်လုံးထဲမှာအချစ်ဆုံးပေါ့နော်ဒီ rock ပြီးမှချီရဲ့အဲဒီစူးလေးဆိုတဲ့တခြင်းစူးလေးမင်းမကောင်းဖြစ်နေပြီးချောင်းဆိုးနေတဲ့အတွက်ကြောင့်မလို့သူ့အတွက်စိုးရိမ်စိတ်တွေများနေတဲ့အတွက်ဒီသချင်းတစ်ပုဒ်ကခံစားချက်အနေနဲ့တော့ကျမတို့နားထောင်ရတာအဆင်မပြေသေးပါဘူး။ဒါပေမဲ့လည်း performance ကောင်းကောင်းနဲ့သချင်းတစ်ပုဒ်ပေါ်မှာခံစားတတ်ဝင်စီညောပြီးဆိုတတ်တဲ့သူကြောက်ဖြစ်တဲ့အတွက်ဒီပုံစံတိုင်းဆက်ဆိုမယ်ဆိုရင်တော့သူ့အတွက် safe ဖြစ်နိုင်ပါလေ။ rehearsal လုပ်တဲ့နေရာမှာတော့သူ့ကျမရဲ့ fit မဖြစ်နေရရဲ့နောက်ပြီးခဲ့တဲ့အပတ်လောက်သူဒီသချင်းထဲမှာ perform မလုပ်နိုင်သေးတာရဲ့တချင်းတို့ရောကောင်းကောင်းပိုင်ပိုင်နဲ့ဆိုနိုင်နေပါပြီ။ဒါပေမဲ့ဒီနေ့မှာသူဒီနှစ်ခုကိုမပေါင်းစည်းနိုင်သေးတဲ့အတွက်ကျွန်တော်တို့လည်းပြောရတော့ခက်နေပါသေးတယ်။တဲ့ဟိုခုလိုအားပေးတဲ့တယောက်ချင်းစီတိုင်းတကယ်အရင်ကြီးစုတင်နေမြန်မာနိုင်ငံကရောနိုင်ငံခြားရောအများကြီးဗုဒ္ဓပေးကြတယ်။အဲ့တဲ့အရင်ကြီးစုတင်ပါတယ်တဲ့ဒီပတ်ကြရင်လည်းအကောင်းဆုံးဒီဆိုရှင်ပြိုင်မှုတွေပြင်ဆင်ထားပါတယ်။ပြီးတော့တဲ့နဲ့သူတို့မောင်နှမအားလုံးကိုလည်းအားပေးပေးပါလို့ပြောချင်ပါတယ်။အားလုံးကြီးစုအများကြီးတင်ပါတယ်။Go south to go, pega sule, sule.
တော့စစ်စစ်တူတော့လည်းခုံးတယ်ကြားကြည့်ပါရခင်ဗျာโอเคစူလေးအတွက်တိုင်းနေရဲ့စကားသံနားထောင်ကြပါရမမောစပြောပေးပါခင်ဗျာသမီးတော့စစ်စစ်တူသမီးကိုအရင်ရင်ပတ်တည်းကအမနည်းနည်းလေးစပြီးတော့တတိထားမိတယ်ဗာလဲဆိုတော့သမီးမှာမမျော်လင့်လိုက်ဖဲနဲ့အမအတွက်ပေါ့နော်မမျော်လင့်လိုက်ဖဲနဲ့ညော်လင့်ထားတာပို့ပြီးတော့မာတဲ့အတန်ရှိနေတာအမတွတ်ချားလိုက်ရတယ်ဆိုတော့ဒီတစ်ပတ်တော့သမီးကောင်းကောင်းတော့ကြော်ဖြတ်နိုင်မယ်လို့မှညော်လင့်ထားပြီးသားပဲအခုဆိုသွားတာလဲစီးမျောပြီးဆိုသွားတာကိုတွေ့ရတယ်စီးမျောပြီးဆိုသွားနိုင်တယ်ဒီ rock တချင်းကိုလေဆိုတော့ဒါသမီးတော်တော်လေးကိုဒါတော်တယ်လို့အမကတော့ဒီနေရာပြောချင်တယ်နော်သမီးကျေးဇူးပါဒါမဲ့သမီးတို့အားလုံးကတော်ကြပြီးသားကောင်းကြပြီးသားဒီလိုမျိုးဘာသာမတူတဲ့ဒီ music မှာရှိရဲ့ပညာရဲ့အသီးသီးပေါ့နော်ဒါကိုဆိုပြတဲ့အခါမှာအမတို့ကဒါဒီနေ့ဆို rock တချင်းနေပေါ့နော်တတ်နိုင်ဆုံးတော့ကြားမိသလောက်မှာဘယ်နေရာလေးတွေဘလို့ရှိလိမ့်မယ်ဘာလေးတွေလေ့ကျင့်ပေါ့အဲ့လိုမျိုးလေးတွေတော့မြင်တာပေါ့နော်ဆိုတော့သမီးကိုအမနောက်ဆုံးတချင်းကအစဆုံးတည်သွားရတာလေအာ stamina လည်းကောင်းမှအတန်ကိုလည်းထိန်းထားနိုင်မှအဆုံးထီကိုလေဆိုတော့နောက်ဆုံးအလုံးလေးကိုတော့စူးလေးနောက်ဆုံးတစ်လုံးကိုတော့အမြင့်တန်နဲ့ဆိုတာကိုကြားကျင်လို့အမကတော့မျှော်လင့်နေတာပေါ့ဟုတ်တယ်နော်ဟုတ်တယ်အဲ့လိုတော့မျှော်လင့်တာပေါ့ဖွင့်ထုတ်ပြီးတော့ဆိုပလိုက်စေချင်တော့တာအဲ့တစ်လုံးနဲ့ဟုတ်တယ်ဆိုတော့တမိကဒါအစနေပြီးတော့ဆိုလာတာတောက်လျှောက်ဆိုတော့လေအာပြိုင်ပွဲလည်းဖြစ်နေတယ်ကိုယ့်ရဲ့အတန်ကိုမထိအောင်စူးစမ်းနေရတဲ့အချိန်ဆိုတော့လေအမနားလေပါတယ်အဲ့တော့တမိမှလုံနိုင်နေဆိုတဲ့အရေးချင်းကိုရှိရဲဆိုတော့အမသိတယ်ဒါကြောင့်မလို့အမပြောတယ်အဲ့တော့ထပ်ပြီးတော့အများကြီးလေ့ကျင့်ပါသမီးရရေချင်းရှိတဲ့ကလေးတယောက်ဖြစ်တယ်နောက်တစ်ပတ်ပြန်ဆုံမယ်ကျေးဇူးတင်ပါတယ်ကျေးဇူးပါဘာဖြစ်ပြောပြပါဦးခင်ဗျာညီမလေးကမမဘေးနားကနေထွက်လာတော့အံ့အောင်အောင်းအောသွားတာအတန်ကြီးကလည်းအမိုက်စားအတန်လုံးကြီးနဲ့ထွက်လာဒီတချင်းကိုရွေးရညီမလေးနဲ့တချင်းနဲ့လိုက်တယ်အာညီမလေးရဲ့တီဆိုရှင်ပြိုင်တင်ဆက်မှုကိုမမFirst life round မှာတွေကအရင်အောင်အောသွားတာညီမလေးကိုအရင်မမမြင်နေကြပုံစံနဲ့မဟုတ်တဲ့ဟာတစ်ခုကိုပြနိုင်ခဲ့တယ်။အဲဒီမှာ Narcissi 2ဟာနောက်ထပ် facet တစ်ခုတမီးမှာနောက်ထပ်မျက်နှာတစ်ခုရှိတယ်ဆိုတာကိုတမီးတက်တေထူပြနိုင်ခဲ့တာကိုမမတကယ်ချီးကျူးခဲ့တယ်။အဲ့တော့ဒီနေ့ Rock Week တွေလည်းတမီးတို့အေးစစ်စစ်ကြော်ဖြတ်နိုင်လိမ့်မယ်လို့မမမျှော်လင့်ထားခဲ့တယ်။မျှော်လင့်ထားတဲ့အတိုင်းတမီးအကောင်းဆုံးစူးစမ်းပြင်ဆင်တာကိုတော့မမတွေ့ရတယ်။အတချို့နေရာနှုတ်နေရာလေးတွေမှာတော့သမီးအတန်နာနေတဲ့အတွက်ကြောင့်နည်းနည်းလေးရောက်တလို့လို့မရောက်တလို့လို့ဖြစ်ချင်တဲ့နေရာလေးတွေရောမမကြားမိတယ်။ဒါပေမဲ့တချင်းကသမီးရဲ့အသာချက်ကဘာလဲဆိုသမီးကတက်ဝင်စီမျိုးမှုအရန်ကောင်းတယ်။အဲ့ဒီ crush လေးတွေဖြစ်သွားတဲ့ဟာလေးတွေကိုတချင်းရဲ့လိုအပ်ချက်ကြောင့်ထဲတဲ့ပုံစံမျိုးလိုနဲ့သမီးလှုပ်သွားနိုင်တယ်။ဘာဆိုသမီးကတချင်းကိုအရန်တိပြီးဆွဲစီမျိုးစွာဆူနိုင်တဲ့အစွမ်းတတ္တိယသမီးမှာရှိတာ။အဲ့တော့သမီးရဲ့အတန်နာနေတဲ့အားနည်းချက်ကိုအရာလေးကဖုံးပြီးတော့ဆိုသွားပြီးနိုင်တယ်လို့ဖြစ်နေတယ်။ဆိုတော့ဒါကအပတ်တိုင်းတော့အလောက်ကမကောင်းနိုင်ဘူး။အဲ့တော့ကို့အတောင်လည်းကိုကယူဆိုင်ပါ။နော်။အဲမလို့အဖဲနဲ့မတုံးနဲ့အနားယူပါ။တချို့ချိန်လေးတွေမှာဒါပေမဲ့ဆက်ပြီးပြင်ဆင်ထားပါ။တမီးကတိတ်အေးချင်းရှိတယ်ခလေးဖြစ်တဲ့အတွက်ကြောင့်မမနောက်ပတ်လည်းထပ်တွေ့ကြမှာသေးတယ်။အခုဒီတစ်ပတ်လှုပ်သွားတာလည်းတမီးရဲ့စူးစမ်းထားမှုအနေအထားနဲ့တမီးတတော်ကိုကောင်းအောင်လှုပ်သွားနိုင်ပါတယ်။ Good luck. ကျေးဇူးတော်ပါတယ်။ကျေးဇူးပါအမပြုဘူးလည်းပြောပြပါဦးခင်ဗျာ ROCK rock လို့ပြောပြမယ်အဲ့ဒါစလုံးလေးလေးလုံးကပြောလို့ရှိရင်လွယ်လွယ်လေးပဲ rock တမိုင်းရတာအရှိကြီးပေါ့နော်ကျွန်တော်တို့ရဲ့နားလေလူတွေပညာရှင်တွေရှိပါတယ်အဲ့တော့ rock တရှင်တွေဒီဘက်လောက်ဆိုအောင်ဆိုတော့ boogie boogie တွန်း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  rock and roll hard rock metal rock အများကြီးပါဒါပေမဲ့ကျွန်တော်လည်းဒီ technique တွေမပြောတော့ပါဘူးဒါပေမဲ့နော်ဆေးကထူးနေတယ်လေဘာဖြစ်လို့လဲဆိုတော့ဒီ rock ထဲမှာအခုနရှေ့ကမဖြူရှေ့မှာနေလင်းကျော်ပြောသလိုပဲဒီထဲမှာနှိမ့်မြုပ်ပြီးတော့မမော်ပြောသွားသလိုပဲနော်ဒီထဲမှာစိတ်တွင်းပြီးတော့ rock နိုင်ဖို့အတွက်ကလိုတယ်လေအဲ့တော့ဒီညမင်းဆိုတဲ့အထဲမှာကြည့်လိုက်တဲ့အချိန်မှာ you are really involved အထဲကိုလောကနစ်မြုပ်နေတယ်အဲ့တော့ you rock a lot အဲ့တော့တကယ်ကိုလှုပ်ထားတဲ့အတွက်ကိုမင်းရဲ့ပါဝါအရန်ကောင်းနော်
ဟိုးရင်ကကျွန်တော်တို့ဆိုတော့ခေတ္တကအဲ့လိုပဲတိုင်းသူပဲအဲ့လိုအရွယ်မှာဒီအရွယ်လေးမှာပဲတကယ်နာမည်ကြီးခဲ့တယ်ဆိုတဲ့အောင်တယောက်ရှိတယ်အဲ့ဒီလူနဲ့တော့တော်တော်တူနေတယ်စိတ်ထဲမှာကြီးတယ်ဆိုတော့စင်ပေါ်မှာသွားနေလာနေပုံနေမှုတွေပေါ့အဲ့တော့ပြောချင်တာကတကယ်ကို rocks တချင်းဆိုရင် rock ပုံစံတိုင်းပေါ့အောင်ဆိုနိုင်ဖို့လိုတယ်ဒါပေမဲ့ဒီညမှာမင်းတော်တော်လေးပြည့်စုံတယ် you rock thank you ကျေးဇူးပါဦးလက်ဒါတို့ကျေးဇူးတူပါတယ်ဖိုးဖေးဖို့ပြောအောင်ညီမလေးမြန်မာတဲ့ကိုကြည့်ရှုအားပေးနေကြတဲ့မြန်မာတနိုင်ငံလုံးကပရိသတ်တွေအနေနဲ့ non sisitu ကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ non sisitu ရဲ့ mobile number က77703ဖြစ်ပါတယ်ခင်ဗျာကိုကြိုက်နေတဲ့ပြိုင်ပွဲဝင်ရဲ့ mobile number ကို sms ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ idol ရဲ့ official facebook page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဒါကြောင့် non sisitu ကိုကြိုက်နေတဲ့လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ non sisitu ရဲ့ mobile number က77703ပဲဖြစ်ပါတယ်ခင်ဗျာဆက်လက်ရှင်ပြိုင်မဲ့သူကဘသူဖြစ်မလဲဆိုတာကြည့်လိုက်ရအောင်လားဗျာအားလုံးမင်္ဂလာပါအာကျွန်တော်နာမည်ကယောဂီလို့ခေါ်ပါတယ်အာကျွန်တော်ရဲ့ဘုတ်နံပါတ်က77701ဖြစ်ပါတယ်ခင်ဗျာဒီတစ်ပတ်မှာတော့ယောဂီက1နဲ့တက်တဲ့ချစ်သူဆိုရယ်ရီမွန်းတဲ့ချင်းနဲ့ပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်သူရဲ့ပါဝါနဲ့သူဆိုနိုင်အားနဲ့သူရွေးချယ်ထားတဲ့ချင်းနဲ့ကသူ့အတွက်နေနေတော့ခက်ခဲတွေ့နေပါတယ်။တချင်းကြီးတော့တချင်းနဲ့ဆရာနည်းနည်းအဲ့လိုဘယ်လိုပြောမလဲ။အဲ့တခြားတချင်းပါနော်။ဆိုဆိုစီချင်းနဲ့စိတ်လေးတော့ရှိတယ်ဖြစ်မှတင်တယ်။ကျွန်တော်ကိုရီမောအရန်ကြိုက်လို့အဲ့ချင်းဆိုဖြစ်ပါတော့ဟုတ်။ခံစားချက်နဲ့တချင်းရဲ့ပုံစံထဲမှာ mood ကိုထပ်တူကြအောင်မဆိုနိုင်တဲ့အခါမှာတချင်းရဲ့ရတာဟာမပေါ်လင်းသလိုသူဆိုတဲ့ဆိုဟန်နဲ့လည်းမကြိုက်သေးရတဲ့ကြောင့်မလို့နားထောင်ရတာအဆင်မပြေသေးပါဘူး။ဒီတော့ကြောင့်မို့သူအများကြီးစူးစမ်းဖို့လိုနေပါသေးတယ်။ဟိုစင်ခွန်မှုကပိုပိုကြီးလာတယ်ဗျာ။နော်လုံးဝတစ်ချက်မှပေါ်လို့မရဘူး။အရင်ကထဲပိုပွဲမှာစူးစမ်းရမယ်။ပိုပွဲမှာကျွန်တော်လိန်မာရမယ်။စိတ်ကိုအပြင်ဖက်မလွှတ်ပဲနဲ့ဗောနော်။ဒီပြင်ခွက်ကိုအာရုံစိုက်ရမယ်ဆိုရဲခံစားချက်မျိုးပဲကျွန်တော်အခုတွင်းထားတယ်။ဟောပြီးခဲ့တဲ့ကျွန်တော် first live မှာမှတ်တရတော့ကျွန်တော်အဲ့ဆက်တရမှာကျွန်တော်ပထမအဦးဆုံးတက်ရတယ်ဆိုတော့ဆိုတော့ပရိသတ်တွေလက်ခုပ်ကြည့်တယ်ကျွန်တော်ဘုရားမှာပရိသတ်လက်ခုပ်တန်ဆိုမကြားဘူးညာပထမအဦးဆုံးလက်ခုပ်ကြည့်တာနေကြားရတယ်ဆိုတော့ကြက်သိန်းတောင်ထားတယ်ခုကဘယ်လိုနေလို့နေရမှာမသိဘူးအိမ်မက်လာတကယ်လားဆိုစဉ်းပေါ်ပါကျွန်တော်ဒီ first light ပြီးသွားတော့ဗောနော်အာဟိုကျွန်တော်ကိုအားပေးကြတယ်ပရိသတ်ဒီအာကျွန်တော်ကိုပေးကြလို့ဒါကျွန်တော်ဒီ second life အထိဗောနော်ဆက်ရောက်လာဖြစ်ပါတယ်နောက်အစင်တိုင်းအစင်တိုင်းကျွန်တော်တက်လှမ်းနိုင်ဖို့အတွက်ဒီအာကျွန်တော်ရဲ့အာ we love ဒီကျွန်တော်ရဲ့တကယ်ပရိသတ်ဒီအာကျွန်တော်ရဲ့ family ရှိမှဒါကျွန်တော်နောက်အစင်တိုင်းကိုကျွန်တော်သွားနိုင်မှာဖြစ်ပါတယ်အာဆိုတော့ကျွန်တော်ကိုဆက်ပြီးမှအာအပိကြပါအောင်လို့ပြောချင်ပါတယ်ကျွန်တော်လည်းအတက်နိုင်ဆုံးစူးစမ်းနေပါလေလို့လုံးဝမပေါ့ပါဘူးကျွန်တော်အများကြီးအပိကြပါအောင်အများကြီးဝတ်ကင်နေပေးကြပါအောင်လို့ပြောချင်ပါတယ်အလုံးကျေးဇူးတင်ပါတယ်လို့အသင်ထားပါအောင်ငုံနေကိုဆက်ပြီးတော့ရှုံးမပေးဘူးနော်တော့ဘွားတွေပေါ်သူတို့조사ခဲ့တာပဲကန္တရာကထင်းတော့တော့ Jessica ခဲ့တဲ့အတွက်သူနဲ့ရောမျောလင့်နိုင်ပါသေးတယ် Hope to turn it and when I saw can be my Hey man do we don't know I'm sure now Sa xiao mei Yeah.
Yogi! Okay, so do you want to come here? All right, Daniel, it's a good one. Okay, Matthew, stop your people, come here. Yogi, Yogi, you're my mother, D. Week, Draga, sorry, I'm going to go to the Yogi, I'm going to go to the house, sorry, I'm going to go to the house. ကိုကရမ်းလဲကန်ကောင်းသလိုနောက်တစ်ခုကဘာဖြစ်တတ်လဲဆိုရဲခါကြလို့ရှင်ကိုကမစွန်စားခြင်းဖြစ်တတ်တယ်เนาะအဲ့တော့အဲ့ဒီနှစ်ခုကမျှအောင်ယူတတ်ဖို့လိုတယ်ကိုပိုင်နိုင်တဲ့ပုံစံကိုရထားပြီဆိုရဲခါကြလို့ရှင်အဲ့ဒီပိုင်နိုင်တဲ့ဟာကိုမှကိုနဲ့ဒီထက်ပိုပြီးတဟစာတာဖြစ်အောင်ကိုရဲ့အကောင်းဆုံးလေးကိုဘယ်လိုထုတ်ပြမလဲဘယ်လိုထပ်ပြီးအမှတ်တွေတည့်ယူမလဲဆိုတာမျိုးကိုအ
ုက်တယ်ယောဂီမှယောဂီပဲအရှင်မြင်ခဲ့ရတဲ့ယောဂီ rock queen မှလည်းယောဂီအေးဆေးဖြတ်သန်းတယ်အဲ့ဒီအတွက်အမဂုံယူတယ်ကျေနပ်တယ်ဒါပေမဲ့ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့အဲ့ဒီဟာကိုမပြောခင်မှာနောက်ဆုံးဟာလေးတစ်ခုပြောလိုက်အောင်မယ်နောက်ဆုံးဆိုသွားတဲ့အကြလေးအဲ့ဒီနောက်ဆုံးအဆုံးလေးကိုဆိုသွားတာမှအကြိုက်ဆုံးပဲတစ်ပုတ်စလုံးတစ်ပုတ်လုံးမှာအရန်ကောင်းတယ်အဲ့ဒါလေးကဒါပေမဲ့မယောဂီကိုယောဂီရဲ့အနေထားနဲ့ဆိုရှင်ယောဂီဒီထက်စွန့်စားလို့ရသေးတယ်လို့မမထင်တယ်ဒီထက်လည်းပိုကောင်းအောင်ပိုပြီးလုပ်ပြနိုင်သေးတယ်လို့အမထင်တယ်အဲ့ဒီဒီထက်ကောင်းအောင်လုပ်ပြမဲ့ယောဂီကိုနောက်တစ်ပတ်မြင်ကျင်တယ်ကွာ Okay ကျေးဇူးပါမဖြူဦးလက်ပြောပြပါခင်ဗျာကီအခုနမဖြူပြောတာကျွန်တော်လည်းထောက်ခံတယ်ဘာကြောင့်ဆိုတော့ကျွန်တော်တို့တည်ထားတဲ့ယောဂီရဲ့ပါဝါဘယ်လောက်ရှိတယ်ဆိုတာကျွန်တော်တည်ထားပြီလားအဲ့တော့အဲ့ဒီပါဝါကိုဒီနေ့ညကျွန်တော်တို့မျှော်လင့်သလောက်ယောဂီကမပေးထားဘူးမကောင်းလားဆိုတော့ကောင်းတယ်ဒါပေမဲ့ကျွန်တော်တို့ဒီရက်ထက်လို့ကျင်တာပေါ့နော်အမှန်မှန်ရှိရတဲ့နဲ့မပေးတာလားပေါ့နော်ဒါပေမဲ့တချင်းပေါ်မှာလည်းမူတည်တဲ့အတွက်တိတ်ပြောလို့တော့မရဘူးဗျတချင်းရဲ့ flow ကကိုပေါ်ပြနေတဲ့အခြေအနေပေါ်မှာရှိတာအဲ့တရှင်းပေါ်မှာပဲပုံချလိုက်တော့လို့တော့လေဒေါက်ရှောက်ထိတ်ကနေဆိုပြီးတော့အဆုံးအထိ you rock might it ကျေးဇူးပါဦးလက်မမောပြောပြပါဦးခင်ဗျာယောကီမောင်လေးမောင်လေးက rock ကပါမောင်လေးရဲ့အပင်ကိုအတန်ရှိရင်းစွဲနဲ့ဆိုတတ်တဲ့ဟန်ပန်နေနဲ့တခါ crack တုံးနေနဲ့ဆိုတာတွေမန်လေးထန်နေထည့်ပြီးဆိုတာတွေကဒါအကုန်လုံးလုံးစိပတ်စိကြည်လိုက်ရင်ဒါမောင်လေးက rock တချင်းနေနဲ့ကောင်းကောင်းနှစ်ပါးသွားနိုင်တဲ့အဆိုရှင်ပေါ့နော်ဆိုတော့ခါကျတော့မဖြူတို့ဦးလက်တို့ပြောသားတယ်လို့ဒါတချင်းကို rocker လို့အမားတို့ကစိတ်ထဲမှာမှန်းထားပြီးတော့ကြိုက်ထားပြီးတော့ဒီတစ်ပတ်မှာ rock အခုဖြစ်တဲ့အတွက် rock တချင်းကိုဘယ်လောက်ထိပြင်ပြောင်းဘယ်လိုအမိုက်စားတချင်းကိုဘယ်လိုစူပြမလဲလို့မျှော်လင့်ကြတာဒါတချင်းနေရွေးရတဲ့အခါမှာတော့ဒါမြန်မာ idol team ကနေပြီးတော့တချင်းတွေချပေးလိုက်မယ်အဲ့ထက်ကနေမောင်လေးတို့မဲတွေနှိုက်နှိုက်ပြီးတော့ရွေးခွင့်ရမယ်အနေအထားတစ်ခုမှာလေဆိုတော့မောင်လေးကဘလို့တချင်းတွေကိုဘလို့ရွေးခဲ့လိုက်ရလဲဆိုတော့အမားတို့ကတော့မသိရတော့ဒီလိုအားမလို့အားမရဖြစ်တာပေါ့ဆိုတော့ဒါမောင်လေးကတော့ကိုယ့်ကိုအသိဆုံးနေမှာပဲငါတကယ်ပဲဒီ rock တချင်းကိုပိုင်နိုင်လို့ဒီတချင်းလေးပဲဆိုလိုက်မယ်လို့ရွေးလိုက်တာလားဒါမှမဟုတ်အခွင့်အရေးမရတော့လို့ပဲဒီသင်းမဲ့ရှိလို့ရွေးလိုက်တာလားတော့ဒါမောင်လေးအသိဆုံးမဲ့နေမှာပဲလေဘလို့ပဲဖြစ်ဖြစ်ဒါမောင်လေးဒီ week မှာမတော့မပူဘူးမောင်လေးကိုပူစရာမလိုတဲ့အပတ်ဖြစ်တဲ့ဆိုတော့ဒီသင်းကိုလည်းမောင်လေးအကောင်းဆုံးဖြစ်အောင်လို့အစဆုံးဆိုပြသွားနိုင်တယ်ဒါမောင်လေး style နဲ့လေဆိုပြသွားနိုင်တယ် bridge အပိုက်မှာ court ကဒါလွယ်တဲ့အချိုးကွေတော့မဟုတ်ဘူးလေအဲ့ဒီဟာကတော့အမမောင်လေးကိုအမှတ်ပေးပါတယ်ဆိုပြောသလိုပဲမဖြစ်ပြောသလိုဦးလက်ပြောသလိုအမလည်းထပ်တူပါပဲဒီထက်ပို့ပြီးတော့စွန့်စားတဲ့ Rocky ကိုမြင်ကျင်သေးတဲ့အတွက်နောက်တစ်ပတ်မှာထပ်ပြီးဆုံပြရစီယောရှ်ကျေးဇူးပါမမော်ဒါနေကျေးဇူးတပါတယ်ညီလေးပို့ပေးဖို့ပြောအောင်မြန်မာတွေကိုကြည့်ရှောက်ပြနေကြတယ်မြန်မာတနိုင်ငံလုံးကပရိသတ်တွေအနေနဲ့ Rocky ကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ Rocky ရဲ့ voting number က777701ဖြစ်ပါတယ်ခင်ဗျာကိုကြိုက်နေတဲ့ပြန်ဖို့ရဲ့ voting number ကို
SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာအရရဲ့ official Facebook page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ဒါကြောင့်ယော့ကီကိုချိန်နေတဲ့လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ vote နံပါတ်က77701ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ခဏနေရင်တော့တန်ခွန်ကျော်ရဲ့တီဆိုရှင်ပြိုင်မှုတွေနဲ့တူပြန်လာခဲ့ပါမယ်ခင်ဗျာ။ညီမတို့စီစဉ်ဖို့တိုင်းထိုးလိမ့်မကနေပြန်လေးကြိုးစိုးလိုက်ပါရခင်ဗျာအခုကျွန်တော်တို့ရဲ့ဒီတစ်ပတ် Rock Week မှာအကျိတ်နဲ့ရှင်ပြိုင်နေကြသလိုပဲအခုနောက်ထပ်ရှင်ပြိုင်မယ့်သူကတော့တန်ခွန်ကျော်ဖြစ်ပါရခင်ဗျာအားလုံးမင်္ဂလာပါဗျကျွန်တော်နာမည်ကတန်ခွန်ကျော်ပါဗျကျွန်တော် First Line ဆိုတဲ့အချိန်မှာအပေးတဲ့ဖိတ်တက်ရတယ်အများကြီးပေါ့နော်ထောင်ချီမှလာအပေးကြရတယ်ဆိုတော့စိတ်ထဲမှာတိုင်းမသိဝမ်းသာတယ်ပြီးလည်းဖြစ်တဲ့အကောင်းဆုံးလုပ်ပြနိုင်ခဲ့လို့လည်းဂျင်းနေပါတယ်လို့ဟို Result နေ့မှာမချင်ညာခင်ပေါ့နော်မချင်ညာခင်ကတော့ညှော်လင့်နေပေါ့နော်အကောင်းဆုံးဖြစ်လာမယ်လို့ညှော်လင့်နေအဲဒါပေမဲ့အဆိုးဆုံးလည်းကြိုတွေးထားပါတယ်လို့ကျွန်တော်စိတ်ဖြစ်တယ်လို့ဟိုကိုကျော်တဲ့အောင်ချင်ညာလိုက်တဲ့အချိန်မှာလွတ်လွတ်ကျွတ်ကျွတ်စိတ်ဖြစ်သွားပါပြီခင်ဗျာကျွန်တော်ရဲ့ခန္ဓာချက်ကမိတောင်နေဝုန်းရောပောက်ခွဲလိုက်မှာဟာရမ်းပျော်သွားတော့ကျွန်တော်ဟိုအဲ့ညတော့နည်းနည်းပင်ပန်းနဲ့လည်းအမေနဲ့ဖုန်းမဆက်ဖြစ်လာအောင်နောက်နေ့မှတော့ဆက်ဖြစ်တယ်ကိုကြည့်ဖြစ်လိုက်တယ်သူလဲတဲ့အဲအရန်ကောင်းတယ်တဲ့ဆက်ကောင်းကောင်းလေးကြိုးစားပါတော့ဆက်ပြီးမှမြန်မာလိုအပြေးတယ်တချို့တွေကပါတော့ကျွန်တော်အမြင်ဆောင်ကြတယ်ပေါ့ဟိုအမြင်ဆောင်နေဆိုတော့ဟိုအိုဘာလောက်ပြတယ်ပေါ့နော်ကျွန်တော်ဟိုတကယ်လည်းတီမရှိပါဘူးလို့ကျွန်တော်တို့မိသားစုကအရင်တော့အရန်ခက်ခဲတယ်ပေါ့နော်မြန်မာတဲ့လက်စားလွတ်မယ်ဆိုတော့အဲ့ရက်မတိုက်ခင်ကျွန်တော်တပတ်လောက်ပဲလူရောပေါ့အဲ့မှာကျွန်တော်မနေ့လှုပ်ရှားရတယ်အဲ့တီဗီလုံးလေးဝယ်ဖို့ပေါ့နော်အခုတော့အမေဒီမြန်မာတဲ့ season 4တီဗီကြည့်နေပါပြီလို့ဟိုကြည့်ပြီးအားပေးနေပေါ့နော်ဟုတ်အခုကျွန်တော်ရေးထားတဲ့တခြင်းလေးကဖော်ကာရဲ့ငါးကြောင်စုတခြင်းလေးဖြစ်ပါတယ်ကျွန်တော်တခြင်းလေးကျင်းလိုက်တဲ့အခါမှာကျွန်တော်ထင်ထားတာနဲ့တခြားကြီးဖြစ်နေပါတော့နော်ကျွန်တော်တို့ဟိုစာသားကသူကလောဆန်ဆန်လေးဆိုတော့ကျွန်တော်အနေနဲ့မုထဲဖို့ကနည်းနည်းခက်နေတယ်နော်တခြင်းကလည်းတိတ်မပြင်းတာတယ်သူ့အတန်ချိုးတာရယ်နဲ့ဒီ rock week အတွက်ကတော့သူ့အတွက်ကိုနည်းနည်းစိန်ခေါ်သလိုတော့ဖြစ်နေပါတယ်expression လဲကောင်းအောင်တစ်ပိုင်းနဲ့တစ်ပိုင်းကိုလည်းမတူဘဲနဲ့တကယ်ကိုယ့်ရဲ့ခံစားချက်ကိုပေါ်လွင်အောင်လို့ဆိုဖို့အတွက်ကျွန်တော်တိုက်တွန်းထားပါတယ်ဒီလိုကောင်းအောင်ဆိုနိုင်မှသာတခြင်းကောင်းတစ်ပုတ်ဖြစ်မှာဖြစ်တဲ့အတွက်သူ့ကိုလည်းအများကြီးစူးစမ်းဖို့ပြောထားပါတယ်ဟုတ်အနေနဲ့အများကြီးခက်ခဲရှိပါတယ်အဒီရာတွေကိုအကောင်းဆုံးစူးစမ်းပြင်ဆင်သွားပါမယ်လို့ကျွန်တော်ဟုတ်ကဲ့ကျွန်တော်တို့နိုင်ငံလုံးကနေပြီးတော့အခြေခံအားပေးကြတဲ့ပြည်သက်တွေအားလုံးပဲအဲကျွန်တော်တို့ဒီဒီဘက်မှာလည်းအားပေးပါအောင်လို့စူးစမ်းသွားပါမယ်လို့အားလုံးလည်းကြားမှချမ်းသာကြပါစေမင်္ဂလာပါငါတို့နဲ့တိတ်ခါချစေဆမရှိတဲ့ငါရဲ့အပြေးပါကျုံဆုံးလာတိုင်းအရှုံးနဲ့လည်းပြန်လာမည်ခုမှကိုပြီးအောင်မလို့ပြင်ကြည့်တဲ့ငါရဲ့အပြေးပါရှာဖွေလိုက်တိုင်းမဝေကတိဆုံးလာမည်ခါမအမြဲတမ်းအမြဲတမ်းအမြဲတမ်းပြောခံငါချောင်းငါချောင်းအတင်းပြောခံရလေမင်းငါကိုစိတ်နာနိုင်ခဲ့
Benli hanga tut zagan Dan khong jaw do lakou tan mya cha chin ma de khmyar Okay Dan ni saka san na taw chin ma de U le sa pyo pi paw khmyar How Dan khong jaw de chin Dan khong jaw ye di nya rock week ga sweep ဖြစ်တယ်ခုနရှင်းမှာယောဂီကိုပြောလို့ပဲကျွန်တော်တို့သုံးယောက်ကလည်းအကောင်းဆုံး rock တွေကိုမျောလင့်တာပါเนาะ rock ပီတာတော့ rock တွေကိုမျောလင့်တာဒီညတော့တန်ခွန်ကျော်ကငကို original ရှိပီတာအတန်လေးတိုင်းပဲ sweep ဖြစ်တယ်ဆိုနိုင်တဲ့စွမ်းအားရှိပီတာအဲ့ဒါကိုလည်းပြတယ် ဒီ B လေးကလုံးဝ Google Rock လေးဖြစ်တဲ့အတွက်ကိုသူကဒီပေါ်မှာသွားတဲ့စာသားလေးကသူကနှဲ့ပြီးသွားတာလေးဖြစ်တဲ့အတွက်ခံစားမှုနဲ့နှဲ့တဲ့ feeling လေးတော့ကျွန်တော်တို့ပေးနိုင်တယ်ပေါ့နော်အဲဘယ်လိုပဲပြောပြောကျွန်တော်တို့နားထောင်ရတော့ဘာပဲပြောစာမွေးအောင်တယ်လို့ပြောလို့ရတာပေါ့နော်ကျေးဇူးပါဘုရားအရင်လည်းထပ်ပြောလေးနေပါတယ်ကဲကျေးဇူးပါဦးလက်မမပြောပြပါဦးခင်ဗျာမောင်လေးတန်ခွန်ကျော်မလေးမအားစရွေးလာခဲ့ရတာအာမေမေသင်းလေးနဲ့နော်ဆိုတော့မတို့ကအဲ့ဒီသင်းကိုစူပြတဲ့အချိန်မှာခံစားရတဲ့မတို့ရဲ့ခံစားချက်ပေါ့နော်ဟုတ်တိတ်ပြီးတော့ခြေနဲ့တဲ့ပီတိအဲ့ဒါမျိုးထတ်လို့ခြင်းခဲ့တာဒီနေ့အထိမရသေးဘူးဒီဘက်ကတော့ rock week ဖြစ်နေတဲ့အတွက်မောင်လေးရဲ့အတန်ပုံစံအနေထားကတော့သင်းချိုဘက်ကိုသွားမှာပဲလေမောင်လေးရဲ့အတန်ဒါပေမဲ့ဒီနေ့ဘာသာမှာတော့မောင်လေးစူးစမ်းပြီးတော့ဆိုသွားတာအတိအမှတ်ပြုတယ်အမကလေမောင်လေးမမဆိုရမယ့်နေရာတွေမမဆိုသွားတယ်အတက်နိုင်ဆုံးအဖြတ်တောက်တွေနဲ့အင်းအားတွေထည့်ပြီးတော့ဖွင့်ထုတ်ပြီးတော့ဆိုတာကိုလည်းအမတွေ့တယ်အဲ့ဒီအတွက်လည်းအမမောင်လေးကိုအတိအမှတ်ပြုတယ်ဒီနေ့စူးစမ်းတဲ့အတွက်လည်းချီးကျူးတယ်အမ်မောင်လေးပါဝင်အားလုံးကိုမှားချင်တာလေးတစ်ခုကဆရာရဆရာမတွေလည်းရှိတာဖြစ်တဲ့အတွက် rock တစ်ချင်းပဲဖြစ်ဖြစ် pop တစ်ချင်းပဲဖြစ်ဖြစ်တစ်ချင်းတစ်ပုတ်မှာအနှစ်နေရာကတော့အမြင့်တန်နေပဲအဲ့ဒီအကြတဲ့နေမှာလဲအနှစ်အမြင့်တန်နေမှာလဲအနှစ်ဆိုတော့ kick ပေးနိုင်ဖို့ကဒီအမြင့်ကိုဆိုရတဲ့အချိန်မှာအတန်ဘယ်လိုထုတ်မလဲဒီထပ်ပို့ပြီးတော့လေ့လာပါစူးစမ်းသင်ယူပါအတန်ထုတ်ရင်လယ်ဘင်းကနေထွက်တာနဲ့ဒီတိုင်းနားထောင်တော့အတန်မဲ့လယ်ဘင်းကထွက်မှာပေါ့လို့ပြောမယ်တချင်းဆိုတဲ့အခါမှာလယ်ဘင်းကနေအတန်ထွက်ပြီဆိုတာနဲ့ဒီ vocalist ကတိတ်မကြအောင်ဒုက္ခရောက်မှာပဲအမြင့်တန်တွေတင်းရင်ပြီးထွက်နိုင်ဖို့ဘယ်လိုလေ့လာမလဲအဲ့ဒါလေးတွေကိုလေ့လာပါလို့မှဒီနေရာမှာကျင်နေနောက်တစ်ပတ်ပြန်ဆုံမယ်ကျေးဇူးပါဘုရားကျေးဇူးပါဘုရားမပြူပြောပြပါဘုရားတန်ခွန်ကျော်ကကျောင်းမှာဆိုရင်စာတော်ရဲ့ကျောင်းသားလေးလိုပဲဟုတ်စာတော်ရဲ့ကျောင်းသားဆိုတာဘယ်ဘာသာအောင်မဆိုတောင်းလုံးထိုင်ရမယ်ဆိုရက် stress ကသူ့စီမှာလည်းရှိတယ်အဲ့တော့အများရောအောင်အောင်လို့လည်းကြိုးစားကြတယ်ဂုံတူးထွက်တဲ့အပတ်တရားလည်းရှိတယ်အဲ့တော့ဟိုဒီအပတ်ကမှတန်ခွန်ကျော်ကိုစိတ်ပူတဲ့နေရာမှာပါတယ်အဲဒါပေမဲ့မောင်လေးဒီတချင်းကိုဆိုတဲ့အခါမှာမအချိုက်ဆုံးနေရာဘယ်နေရာလဲသိလား chorus တွေဆိုသွားတဲ့နေရာအရင်လှတာပဲအဲ့ chorus နေရာတွေကိုဆိုသွားတာမှအဖိအဖော့အသက်သွင်းသွားတဲ့ဥစ္စာတွေတအားလှတယ်အဲအဲ့တော့အမ okay အရင်မိုက်နေပြီပေါ့တနေရာလေးပဲအမရင်ထဲမှာနည်းနည်းလေးစိတ်ပူသွားတယ်အဲဒီနောက်တစ်ခါ chorus ပြန်မစခင် solo မတိုင်ခင်ကအမြင့်တန်မမမော်ပြောတဲ့အမြင့်တန်နေရာလေးမှာတော့အဲမောင်လေးစာတော်ရဲ့ကျောင်းသားတွေဖြစ်တဲ့အတိုင်းရှမ်းတယ်ပေါ့နော်နော်အဲ့တော့နောက်ပိုင်းကြလို့ရှင်သတိထားပါအဲဒါပေမဲ့ဒီတစ်ပတ်မှာတော့ဒီသချင်းရပုံဖော်သွားတဲ့ပုံကိုအမသဘောကျပါတယ်နောက်ပတ်တည်းပြန်ဆုံချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါတန်လျောင်းလုံးကျေးဇူးတင်ပါတယ်ညီပို့ပေးဖို့ပြောအောင်ခင်ဗျာမြန်မာတွေကိုကြည့်ရှုပေးနေတဲ့မြန်မာတနိုင်ငံလုံးကပရိသတ်တွေအနေနဲ့တန်ခွန်ကျော်ကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့တန်ခွန်ကျော်ရဲ့ဖုန်းတင်နံပါတ်က77704ပဲဖြစ်ပါတယ်ခင်ဗျာကိုချိုင်းနေတဲ့ပြိုင်မို့ရဲ့ဗုဒ္ဓနံပါတ်ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာအရရဲ့ official Facebook page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ဒါကြောင့်တန်ခွန်ကျော်ရဲ့ဒီဆိုရှင်ပြိုင်မို့ကိုချိုင်းနေတဲ့လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဗုဒ္ဓနံပါတ်က77704ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဆက်လက်ရှင်ပြိုင်မဲ့သူကဘယ်သူဖြစ်မလဲဆိုတာကြည့်လိုက်အောင်ခင်ဗျာ။